ဆက်လက်ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမှာတော့တောင်ကိုရီးယားနိုင်ငံနဲ့ဆိုင်တဲ့အကြောင်းအရာပါဒီတောင်ကိုရီးယားကမ်းခြေစောင်းတပ်အနေနဲ့ဒါလက်နက်ပေါ့နော်ဖြည့်တင်းမှုတွေဆောင်ရတယ်ဆိုတဲ့အကြောင်းအရာပါဒီကိုရီးယားရဲ့ရေပိုင်နယ်အတွင်းမှာဒီတရုတ်ငါးဖမ်းလေတွေတရားမဝင်ငါးဖမ်းနေတာတွေရှိနေတဲ့အတွက်ကြောင့်တောင်ကိုရီးယားဘက်ကနေပြီးတော့ဖြုတ်ခွင်းတာတွေဒါတွေကိုတွန်းပြစ်လှုပ်ဆောင်မှုတွေပြုလုပ်နေပါတယ်ဒီတောအတွင်းမှာပဲတောင်ကိုရီးယားကမ်းခြေစောင်းတပ်ဖွဲ့အားဆိုရင်ကင်းလက်ရင်းတွေမှာလက်နက်ဖြည့်တင်းတာတွေဒါတွေပြုလုပ်နေတယ်ဆိုပြီးသိရပါတယ်တောင်ကိုရီးယားကမ်းခြေစောင်းတပ်ဖွဲ့ရဲ့ကင်းလက်ရေးရင်းတွေမှာတနက်တွေတက်ဆင်ဖို့တရားဝင်ခွင့်ပြုချက်ရရှိထားပြီးဖြစ်ပြီးတော့ဒီကိုရီးယားကျွန်းဆွယ်ရဲ့ပေါ့နော်အနောက်ပိုင်းမှာတရားဝင်၅ခုဖမ်းနေတဲ့ဒီတရုတ်၅ဖမ်းရင်းတွေနဲ့ပတ်သက်ပြီးတော့ဒီဖြိုခွင်းမှုအတွင်းမှာဆိုရင်လည်းပဲတောင်ကိုရီးယားကမ်းခြေပေါ့နော်ဒီကမ်းခြေစောင်းကင်းလက်လေတစီနှမြုပ်မှုဖြစ်ပွားခဲ့ပြီးနောက်အခုလိုမျိုးဒါလက်နက်ဖြည့်တင်းမှုတွေထပ်မံပြီးထွက်ပေါ်လာခဲ့တာလည်းပဲဖြစ်ပါတယ်ဟုတ်ပါတယ်ဒီဖြစ်စဉ်တွေမှာဆိုရင်တော့တရုတ်၅ဖမ်းရင်းတွေမှာလိုက်ပါလာတဲ့လူတွေကဒုတ်ဒါပစိန်အစရှိတဲ့လက်နက်တွေကင်ဆောင်ထားတယ်ဆိုပြီးတောင်ကိုရီးယားကမ်းခြေစောင့်တပ်ဖွဲ့ကနေပြောခဲ့တာပါပြီးခဲ့တဲ့တပတ်တုန်းကကမ်းခြေစောင့်လေနင်းမြုံမှုဟာတရုတ်ငါးဖမ်းလေရဲ့တမင်နင်းမြုံမှုဖြစ်တယ်ဆိုပြီးတောင်ကိုရီးယားဘက်ကနေတော့အယူဆထားပါတယ်ဒီနောက်ပိုင်းမှာဆိုရင်ကိုရီးယားကျွန်းဆွယ်ကိုတရားမဝင်ဝင်ရောက်လာတဲ့အရေးရင်တွေနင်းမြုံတာအပါအဝင်တံပြန်လှုပ်ဆောင်မှုတွေဒါတွေကိုပါလှုပ်ဆောင်သွားမယ်လို့တောင်ကိုရီးယားအစိုးရဘက်ကနေကြေညာထားတာလည်းဖြစ်ပါတယ်ဒီကြေညာချက်အရပဲတောင်ကိုရီးယားကမ်းခြေစောင့်တပ်ဖွဲ့တွေဟာလက်နက်ကင်ဆောင်ခွင့်နဲ့တရားမဝင်ရေးရင်တွေကိုပြစ်ခွင့်ရရှိသွားတာပါကမ်းခြေစောင့်တပ်ဖွဲ့တွေကိုတနက်ကင်ဆောင်ခွင့်ပေးတာဟာတောင်ကိုရီးယားဥပဒေအရခွင့်ပြုထားတာဖြစ်ပေမဲ့လည်းကမ်းခြေစောင့်တပ်ဖွဲ့ဟာနှစ်နိုင်ငံတပ်သမားဆက်ဆံရေးကိုထက်ထွက်ပြီးတော့လက်နက်တွေကိုကြဲကြဲပြန့်ပြန့်အသုံးပြုမှုကိုတော့ရှောင်ရှားနေရဆဲဖြစ်ပါတယ်။ဒါမှလည်းပဲဒီမှာဆိုရင်ဖန်စီချိန်မှာပေါ့နော်တရုတ်ငါးဖမ်းလေတွေဘက်ကတိုက်ခိုက်တာနဲ့ရုပ်ပိုင်းဆိုင်ရာချင်းချောမှုတွေရှိလာခဲ့မယ်ဆိုရင်တော့ကမ်းခြေစောင့်တပ်ဖွဲ့အနေနဲ့ရေရင်တွေမှာတက်ဆင်ထားတဲ့ဒီတနက်တွေကိုပေါ့နော်လက်နက်တွေကိုအသုံးပြုသွားမှာဖြစ်တယ်ဆိုပြီးတော့လည်းပဲသိရပါတယ်တရုတ်နိုင်ငံဘက်ကလည်းပဲတောင်ကိုရီးယားဒီကင်းလက်တင်ပေါ်နင်းမြုပ်မှုအတွက်ဒါစိတ်မကောင်းဖြစ်မိပြီးတော့တောင်ကိုရီးယားအနာပိုင်တွေရဲ့ဖော်ပြချက်တွေကိုအခြေခံပြီးရှန်တောင်းဒေတာကငါးဖမ်းတင်ပေါ်တစ်စင်းကိုလည်းပဲစုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်ဆိုပြီးတော့သိရပါတယ်ခင်ဗျဟုတ်ကဲ့ပါ